ရှင်းသတ္တပန်နဲ့တနင်္ဂနွေနေ့တိုင်းကိုမန္တလေးမြို့တော်တန်ရှင်နေ့အဖြစ်သတ်မှတ်ပြီးတော့ပရိဟိတဖွဲ့စည်းရေးစုပေါင်းအမိုက်ကောက်ခဲ့ကြပါတယ်ငိမ့်မှုနောင်ကတရင်ပေးပို့ထားပါတယ်ရှင် ရဟိတဖွဲ့စည်းတဲ့စုပေါင်းပြီးမန္တလေးမြို့တော်တန်ရှင်ရည်နဲ့စုပေါင်းအမိုက်ကောက်ချင်းကိုဧပြီတရက်နေ့မနက်9နာရီကမန္တလေးတောင်ကျည်အနီးမှာရှိတဲ့ကြောက်တော်ကြီးဖေရဆန္ဒမုဏိဖေရကုသိုလ်တော်ဖေရအတူမရှိကြောင်းတော်ကြီးနဲ့ရွှေကြောင်းတော်ကြီးတဝိုက်မှာစုပေါင်းတန်ရှင်ရည်လို့အမိုက်ကောက်ခဲ့ကြတာပါအခုလို့စုပေါင်းအမိုက်ကောက်တာကိုမန္တလေးမြို့တော်စီပင်သာယာဌာနကဥဆောင်ခဲ့ပါတယ်က
ပြီးတော့တန့်ရှင်းမှုလို့အတွက်နေ့တစ်နေ့တနင်္ဂနွေနေ့တိုင်းတတ်မှတ်ပြီးတော့အမြဲတမ်းလုပ်သွားဖို့လို့ရည်ရွယ်ပါတယ်။ဒီဟာတဲ့ပို့ပြီးတော့ဟိုအင်မတန်နှစ်သက်ဆရာကောင်းတာကမြို့သူမြို့သားတွေပရဟိတတမားတွေနဲ့မြို့တော်စီပင်သားယာကြီးအဖွဲ့ရင်းနှီးနှီးချစ်ချစ်ခင်ခင်လက်တွဲမိကြတယ်လက်တွဲပြီးတော့မှဒီလိုလုပ်ပြီးလို့လုံကြတဲ့အနှစ်သာရကဒီသဘောကျစရာမမြတ်ဆရာကောင်းတယ်လို့ကျွန
ေနိုင်ငံသားတွေလာရောက်လည်ပတ်တဲ့နေရာတွေနဲ့မြို့နယ်တွေလိုက်ပြုလုပ်သွားမှာဖြစ်ပါတယ်။အခုလိုအမိုက်ကောက်တာတွေကိုပြုလုပ်တာကောင်းပေမဲ့ပြည်သူတွေရဲ့အသိစိတ်ထဲမှာအမိုက်ကိုစီကမ်းမဲ့စွန့်ပစ်တာကြောင့်ရလာနိုင်တဲ့အကျိုးဆက်တွေကိုသေချာနားလည်လာအောင်ပညာပေးတွေပါတွဲလို့ရင်ပိုကောင်းမယ်လို့ပူးပေါင်းပါဝင်ခဲ့သူတူက TVB ကိုပြောပါတယ်။ရိုးရုံကြီးကိုယ်တိုင်ကဦးစီးပြီးတော့ဟလာဟိုအားလုံးကိုပေါ့နော်။ဒီလိုစိတ်ဓာတ်ကလေးတွေဖြစ်လာအောင်ဒီလိုအမူအကျင့်လေးဖြစ်လာအောင်လုပ်တာအရင်ကောင်းပါတယ်။ဒါပေမဲ့အဓိကအရေးကြီးတာကတော့ဗောနော်ဒီလူတွေအများပြည်သူရဲ့စိတ်ထဲမှာဗောနော်ငါတို့အမိုက်ပစ်တာဒီဘလို့အကျိုးကျေးဇူးတွေဘလို့ဟိုရလဒ်တွေရှိတယ်ဆိုတာကိုတကယ်သိသွားဖို့လိုတယ်။ပြီးရင်စနစ်တကျအမိုက်ပစ်လာတဲ့အကျင့်လေးတွေရဖို့လိုပါတယ်။အခုလက်ရှိမှာကဟိုအိမ်မှာဆိုရင်ပြစ်မှာမဟုတ်ဝင်ပဲနမ်းမောင်မှာကြအလွယ်တကူပြစ်ကြတယ်။အလွယ်တကူဟိုဘာခေါ်မလဲကွန်ဒေးထွေးဆိုလဲထွေးလိုက်တယ်ပြစ်ဆိုလဲပြစ်လိုက်တယ်ဒါပေမဲ့ရလာမဲ့အကျိုးကျေးဇူးဖြစ်သွားတဲ့ပြဿနာတွေသူတို့မမြင်ပါဘူးမမြင်တဲ့အတွက်ခါကြတော့အဲ့ဒီ message အဲ့ဒီသတင်းစကားလေးလူတွေရဲ့စိတ်ထဲမှာဆွဲသွားဖို့အရင်အရေးကြီးပါတယ်ဗျာပထမဆုံးချိန်စူပေါင်းမိုက်ကောက်ချင်းကိုအောင်မြင်တာဇန်မြို့နယ်ချမ်းရည်တာဇန်မြို့နယ်မဟာအောင်မြင်မြို့နယ်တွေကအဖွဲ့ပေါင်းစုံ82ဖွဲ့ကလူဝင်အား864ဦးတို့စူပေါင်းပြီးအမိုက်ကောက်ခါအသိပညာပေးခြင်းတွေကိုလည်းဆောင်ရွက်ခဲ့ကြပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ